ဘယ်လိုပြောရမလဲလို့ပြောရမလဲမင်္ဂလာပါပဲပေါ့မင်္ဂလာပါပဲပေါ့နော်အဲမင်္ဂလာပါပဲလို့ပြောရပါမယ်လေမင်္ဂလာမရှိတဲ့ဟိုအကြောင်းအရာကြီးလဲဒါဟိုဖြစ်တယ်ပေါ့နော်ပါမှာပေါ့အဲပါတာပေါ့ပါတဲ့အခါကျတော့ညီရဟိုဘယ်လိုပြောရမလဲဆိုတော့ဟိုခွေးတကောင်ကခွေးကောင်ကသူကခွေးတကောင်ရဲ့ level ရပေါ့နော်ခွေးတကောင်ရဲ့ level ကလူတယောက်နဲ့သွားပြီးရှင်မယ်ဆိုရင်တကယ်ဟိုဒါမွေးတဲ့သခင်ရပေါ့နော် train လုံးနိုင်လို့ရှိရင်တကယ်ဟိုဖြစ်လို့ရှိရင်ခွေးတကောင်ရဲ့IQ ကသူကဘာနဲ့တော့ညီမျှလဲဆိုတော့3နှစ်သားကလေးရွယ်5နှစ်သားကလေးရွယ်အဲကြားတယ်ပေါ့နော်အဒါနိုင်ငံခြားခွေမျိုးတွေဆိုလို့ရှိရင်တော့ပို့ပြီးတော့မှအဲ့တဲ့ပုံမြင့်နဲ့ပုံမြင့်နဲ့ level တွေတွားတာပေါ့အဲ့လိုမျိုးသူတို့ကကြတော့ဘာလဲဆိုတော့ရန်သူမိမိကိုလူလားကိုနဲ့ခင်တဲ့လူလားကိုလူလားကိုအန်ရပြုတ်ရမယ်လူလားအေးအေးအဲ့လိုမျိုးတော့သူကခွဲကြပြီးတော့မှခွဲကြပြီးတော့မှကြိုက်တယ်ကွာအဲ့ဒီကအဲ့လိုမဟုတ်တော့ဘူးမင်းအောင်လိုက်ကြသူကအဲ့ဒီမှာမှသူကတော်ပြီးတော့ပြောရမယ်ဆိုရင်ညခွေယူဟုတ်ဟုတ်ခွေယူကြတော့ရန်သူလူလားမိမိလူလားဆိုမခွဲကြတတ်တော့တွေ့မြကုန်ကြိုက်တယ်တွေ့သမြကုန်ကြိုက်တယ်သူကအမီကုတ်တော်မယ်ဟိုဟာဖြစ်တော်မယ်တဲ့အေးအဲ့လိုမန်ဖီပြီးတော့မှတော်ပြဲလာမယ်တရေတွေကြလာမယ်ဆိုတော့ပုံစံမျိုးပေါ့နော်အခုလက်ရှိလက်ဒီနေ့ဖြစ်တဲ့ဒီဖေကုံတို့နန်းခန်းမိုးပြဲတို့နန်းခန်းတို့နတ်ထိုးကြီးတို့နတ်ထိုးကြီးတောင်းလျှောက်ပေါ့နော်တောင်းချိုးအဲအဲ့ဒါလည်းကလည်းဟိုတို့ပြောရမယ်ဆိုလို့ရှိရင်ဟိုအရင်တော့ကလည်းဟိုတို့ပထမပြောခဲ့တဲ့မနေ့ကပြောခဲ့တဲ့အစီအစဉ်ထဲမှာပါတယ်ပစီကြီးတို့ဒေတီဟိုလေးမွန်လိုက်ခတ်တို့ဖြစ်ခဲ့တဲ့ဟာတွေထဲမှာလည်းပါခဲ့တာပေါ့နော်ပါခဲ့တော့ပြောမယ်ဆိုရင် तू ကတော့ခွေးယူဆန်တဲ့ဖြစ်နေပြီပေါ့နော်တွေးသည်မြအရာအားလုံးကို तू ကအကုန်ကြိုက်တဲ့အခြေအနေမျိုးတွေရောက်နေတဲ့ခါကျတော့ဟိုပြည်သူအနေနဲ့လည်းတော်တော်လေးသတိထားရမယ့်အခြေအနေကိုရောက်လာပြီလို့လည်းပြောလို့ရတယ်အဲ့တော့အဲ့ဒီမှာ तू ကအဓိကတရားခံနေရှိရဲ့ဟုတ်အဓိကတရားခံကဘယ်သူတွေလဲဆိုတော့ဟိုမြေပြင်တက်မှုဟုတ်မြေပြင်တက်မှုကပထမဆုံးအဓိကတရားခံပဲဒီအဓိကဒီရတားပြတ်မှတ်တွေစီဝေးချောင်းတွေကိုပုံကျဲတဲ့ကိစ္စတွေမှာတောင်းရင်ရှိဆုံးကောင်းနေပေါ့နော် तू ကနေပြီးတော့မှမြေပုံညုံးဘလောက်ကိုပြစ်ပေးပါဆိုပြီးတော့မှပြောတဲ့ပထမဆုံးစပြီးတော့မှ report တင်တဲ့မြေပြင်တက်မှုဟုတ်မြေပြင်တက်မှုကနေပြီးကမှဆက်ပြီးတော့မှအဲ့အထက်ဌာနကိုဆက်တင်ပြပေးတဲ့လူကြီးပေါ့နော်အထက်လူကြီးတိုင်းမှုသုံးမှုတက်မှမှုပေါ့နော်ပြီးရင်တကယ်လို့အဲ့ဒီပေးတဲ့မြေပြင်တက်မှုကပေးတဲ့မြေပုံညုံးကိုလာပြစ်တဲ့လေပြီးရင်ပြစ်ခိုင်းတဲ့ကောင်အင်းပြစ်ခိုင်းတဲ့ကောင်လေကတော့အဓိကဟိုကိုတို့တခါဒီစီစဉ်မှတခါပြောခဲ့ပူပြီးသားပေါ့နော်ဟိုအဆွဲလူသူမိပြားလည်းမပြောနဲ့ဟုတ်အဲ့ဒါအသွားစီခိုင်းသူမင်းကလေးလည်းမပြောနဲ့ဟုတ်လေးပြစ်သူကျွန်တော်မျိုးကတော့နောက်ဆုံးမပြင်းလည်းရတယ်ဟုတ်တယ်ဟုတ်တယ်တခြားနေရာလွှဲပြီးပြစ်ခိုင်းလည်းရတယ်ပြစ်မှတ်ကိုပြစ်ခံနေချိန်အထိသူကမြင်ရတယ်မြင်ရတယ်မြင်ရတယ်အဲ့တော့ဒါကရတားပြစ်မှတ်လားအဲဒါကမြေပြင်ကပေးတဲ့ပြစ်မှတ်လားဆိုတော့သူတို့ကခွဲခြားတက်လို့ရရသားနဲ့ပေါ့နော်ဟုတ်တယ်တောင်းရင်ပြင်ပေးတဲ့အတိုင်းလုပ်မယ်ဆိုရယ်စိတ်နဲ့နောက်ဆုံးကတော့လေးပြစ်သူကျွန်တော်မျိုးပေါ့နော်လေးပြစ်သူကျွန်တော်မျိုးကတော့အဓိကတောင်းဝင်ရှိဆုံးဖြစ်တဲ့အတွက်အဲ့ဒါကတော့သူကဘာနဲ့ဆိုင်နေဆိုလေတက်ကအဖွဲ့ရင်းနဲ့တော်တော်များများကြီးတက်ဆိုင်သွားပြီတော်တော်များများကြီးမဟုတ်ဘူးအပြေးဝါနီးပါးကိုတက်ဆိုင်တယ်တက်ဆိုင်တော့အဲ့တော့ဒီပြောရမယ်ဆိုလို့ရှိရင်ပြည်သူလူထုကိုဒီနေရာနေပြီးတော့မှဟိုဖြစ်ချင်တာကတော့တောင်းမန်ဘလို့ပြောတောင်းဆိုစရာလေးတခုတော့ရှိလာပြီပေါ့နော်ရှိလာပြီဆိုတော့ဘလို့နေရာမျိုးလေဆိုဥပမာတောင်းဦးလေတက်စကန်ဌာနချုပ်ဟုတ်ဆိုလို့ရှိရင်ခဏခဏလာပြစ်ခံနေရတာဖြစ်တယ်တွေ့တောင်းဦးလေတက်စကန်ဌာနချုပ်မှာတချို့အရာရှိတွေလေတက်ကလေတရေတွေရဲ့မိန်းမတွေကလေးတွေဘဝတွေအကုန်လုံးကမိသားစုဝင်ပေါ့မိသားစုဝင်လို့ပြောမှာပေါ့နော်မိသားစုဝင်တွေအကုန်လုံးကသူတို့ရဲ့တခြားဟိုအဲ့ဒီတောင်းဦးလေတက်စကန်ဌာနချုပ်မဟုတ်တော့တခြားတနေရာမှာသူတို့ပို့ထားပြီလို့ဒီချိန်မှာကြားသိရတယ်ပေါ့နော်ယူလဲယူဆလို့ရတယ်ပေါ့ပြီးရင်အကျော်အီလာဟုတ်အီလာတနေရာရှိမယ်ပြီးရင်မြေကြီးနာအဲတရဲဦးရှိမယ်မြေကြီးနာရှိမယ်မြေကြီးနာဆိုလို့ရှိရင်ဒီဟိုဘောတိုင်းရှင်းနာလာကျုံနေရပြီးရင်မန္တလေးဒီလာပါခနန်းရင်းနေရမိသားစုဝင်နေပြီးရင်အန်ဆိုလို့ရှိရင်ဒီအေးနေမျိုးပေါ့နော်အဲ့ဒီကမိသားစုဝင်နေပြီးလို့ရှိရင်ဒီနာမဟပေါ့မုံရွာမုံရွာမှာရှိတဲ့ဟိုဟာတွေသူတို့တွေကတော့သူတို့မိသားစုဝင်တွေကိုသူတို့လွန်မြောက်ရာတနေရာမှာလုံညွန်ရာတနေရာမှာထားထားလိမ့်မယ်လို့တော့ယူဆတယ်အဲ့တော့သူတို့ကိုပြည်သူလူထုနေအတိအကျသိလို့ရှိရင်ဒီလူတွေရဲ့မိသားစုဝင်တွေကဒီနေရာမှာရောက်နေပါတယ်ဆိုတဲ့ဟာကိုတိတ်တဆိတ်လေးအတိအကျသတင်းပေးပါဘောနော်သတင်းပေးလို့ရှိရင်သူတို့ရဲ့ဘာလို့ဆိုမဆိုင်တဲ့ပြစ်မှတ်တွေကိုပြစ်လာပြီဖြစ်တဲ့အတွက်မဆိုင်တဲ့လူတွေကိုရန်ရှာလာပြီဖြစ်တဲ့အတွက်ကိုတွေကလည်းသူတို့နေမှာမဆိုင်တာကွာလို့ကြည်နေရင်တော့ကိုတွေလည်းနည်းနည်းလေး300တော့ကြာသွားပြီလို့ပြောလို့ရတာပေါ့နော်ဟုတ်တယ်အဲပြီးတော့
ဟိုကျွန်တော်ကတော့ဒီလိုမျိုးလောက်ရက်တွေကိုကျွန်တော်ယွန်းတယ်ပေါ့နော်ယွန်းတယ်အဓိကတော့လက်နဲ့ကင်ထားတဲ့သူချင်းချင်းယောက်ျားပြပြတတချပါဟုတ်တယ်လှုပ်ချင်တာတော့ရွက်ချက်ကတော့အဲ့ဒါပဲအဲ့ဒါပေါ့နော်အဲ့အဲ့ဒါကြောင့်အခုကအဲ့လိုပုံစံမျိုးမဟုတ်ဘဲねအဲဒီဘာမှဟိုစစ်ပေးဆောင်ဆိုတာဥမာဒုက္ခတုခရင်နဲ့ရင်ဆိုင်ရပြီးတော့ထွက်ပြေးရတဲ့ဒါပြစ်မဲ့ပြည်သူတွေပေါ့နော်ဟုတ်တယ်အဲ့လိုနေရာမျိုးတွေကိုဥမာဒါတက်တဲ့ကြီးကိုဒါတမင်တကာတည်တည်နဲ့ကြဲချတယ်ဆိုတော့လောက်ရက်ကဘလုံးမှဟိုစင်မပြေနိုင်ဘူးဘုံကတည်ရမလားကျွန်တော်ကတော့ယွန်းတယ်ပြင်ဒီကောင်းနေကိုမကျင်းနဲ့နိုင်ဘူးပေါ့နော်မကျင်းနဲ့နိုင်ဘူးအဲ့ဒါကြတော့အဲကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်တူတဲ့အနေနဲ့ဆိုရင်ဒါဒီရက်သားပြည်သူတွေကိုတို့ဒီလိုမျိုးမဆိုင်တဲ့သူတွေလောက်တာဖြစ်တဲ့အတွက်တို့နဲ့ဆိုင်တဲ့လူတွေအကုန်လုံးကျွန်တော်တော့ပြန်လှုပ်ချင်တာဟုတ်တယ်ပြန်လှုပ်ချင်တာမင်းတို့နဲ့အကုန်ဆိုင်တယ်မင်းတို့ကိုဒီလိုမျိုးလောက်ရက်တွေကိုလှုပ်ခွင့်ပြုတ်ထားတယ်မင်းတို့မိသားစုတွေလည်းပါတယ်မင်းတို့ရဲ့မိန်းမတွေလည်းပါတယ်ပေါ့နော်အဲ့ဒါကြတော့ဒီဟာတွေရဲ့လောက်ရက်ကိုဒီလူတွေကခွင့်ပြုပေးထားတယ်မတားဆီးဘူးဒါကိုယောက်ျားကိုသားဒီလိုမျိုးလူတွေကဒီဘုံကျဲတဲ့လောက်ရက်တွေကိုလှုပ်တာကိုခွင့်ပြုပေးထားရဆိုတဲ့သူတွေကဆာအကုန်ပါတယ်အဲ့ဒါကြတော့မင်းတို့လုံကြုံနေထင်ပြီးတော့မင်းတို့အပြင်ကိုပို့ထားတဲ့နေရာတွေကဆာမလုံကြုံတော့ဘူးဆိုတာကိုကျောင်းပြည်သူတွေကပြကြပေါ့နော်ဆိုတော့မင်းတို့အပြင်မှာသွားထားတယ်မင်းတို့မိဘရဲ့အချိန်မှာသွားထားတယ်အေးအဲ့ဒါလည်းမလုံခြုံဘူးအေးမင်းတို့တက်ထဲမှာထားတယ်မင်းတို့တက်ထဲမှာလည်းမလုံခြုံဘူးအဲ့လိုမျိုးပုံစံမျိုးဖြစ်အောင်ကျောင်းဒီဘက်ကအဖွဲ့တွေကအခုနောက်ပိုင်းမှာပို့ပြီးတော့လုံဆောင်သိမှာနော်ဟိုပြီးတော့ကျောင်းလည်းစူးစမ်းမယ်စူးစမ်းမယ်ဆိုတာဒီလိုမျိုးကျောင်းစီကိုပေးလာတဲ့သတင်းချက်လက်မျိုးတွေကျောင်းရဲ့ online တစ်ဖွဲ့စီကိုကျောင်းရောင်းပြန်ပို့မယ်ပြီးရင်တေချာစီစစ်မယ်တေချာပြီဆိုရင်ကျောင်းဒါအရေးကြီးထိုက်တန်တဲ့အရေးယူမှုတွေလုပ်မယ်ပေါ့နော်အဲ့ဒါကြတော့ဟိုမင်းတို့မှမိသားငါတို့မှမိသားစုရှိတာမဟုတ်မင်းတို့မှလည်းမိသားစုရှိတယ်ဆိုတော့ကျောင်းကပြန်ပြမယ်ပြန်ပြရမယ်ပြီးရင်နောက်ပိုင်းကျွန်တော်စုချင်းငွေပါကျွန်တော်ထုတ်ပြန်နိုင်အောင်လုပ်မယ်ပေါ့နော်လုပ်မယ်ပြီးရင်အဲ့အတွက်ကိုပြည်သူကဘယ်လောက်ထိဆရာထက်တန်နေလဲဆိုတာကိုလည်းသိတောင်းမင်းတို့ထိကိုထိမှရတော့မယ်ပြောနေတာပြည်သူပေးပါပေါ့နော်တရင်ချက်လက်တွေပေးပါဘယ်ရက်ကွက်မှာဘယ်အိမ်မှာဘယ်အိမ်နံပါတ်ကတော့ဒါလေတက်ကဘသူရဲ့အိမ်ဖြစ်ပါတယ်ဆိုတဲ့ဟာမျိုးကျွန်တော်စီကိုပေးပါကျွန်တော်တက်ဖွဲ့စီကိုကျွန်တော်ရောင်းပို့မယ်ပြီးရင်တေချာစီစစ်မယ်တေချာစီစစ်ပြီးတော့ရပြီဆိုတဲ့ခါကျရင်ကိုင်းမယ်ပေါ့နော်ကိုင်းမယ်ဟိုကိုင်းစေချင်တယ်အဲပြီးတော့ကျတော့အခုဟာကတော်တော်ကြီးကိုလူမဆန်တဲ့လောက်ရက်တွေကိုနေ့စဉ်နဲ့များကျူးလွန်နေပြီးတော့သူတို့ကကျွန်တော်ဒီဘက်ကတက်ဖွဲ့တွေကိုပဲအကြမ်းဖက်ဆိုပြီးတော့ပြန်ပြီးတော့ကြီးညာနေတာတွေတမုတ်နေတာတွေကတိတ်တော့အိဗယ်မရှိလောက်ဘူးပေါ့နော်ပြီးတော့ကျတော့မင်းအောင်လိုင်မရိုင်းနေပေါ့နော်အဲရှေ့ပိုင်းကာလမှာသူကဒီနေမြေတွေမှာရှိတဲ့ဒါတက်ဖွဲ့ဝင်တွေကိုသူကအကြမ်းဖက်ဆိုပြီးတော့သူကကြီးညာတယ်ပြီးရတဲ့အဲ့နေမြေတွေမှာနေတဲ့ပြည်သူတွေသတိထားပါဆိုပြီးတော့ပုံစံမျိုးကြီးတောင်လှုပ်ပြီးတော့အခုလိုမျိုးလှုပ်တာပေါ့နော်ပြီးတော့ဒီရက်ထဲမှာကြဲချတဲ့ဟာတွေဆိုအများကြီးပုံကရှုပ်နေရတွေကဘာတိုက်ပွဲမှမဖြစ်ဘဲနဲ့ကျဲပြစ်တာပေါ့နော်ပြီးရင်ကျဲလိုက်ရင်လည်းရက်ဘက်ဒါအဆောက်အဦတွေပို့များတယ်ပေါ့နော်အဲ့တော့ကျတော့ပြည်သူကိုပို့ပြီးတော့အမျိုးတကြီးနဲ့လှုပ်လာနေတယ်ဆိုတဲ့ပုံစံမျိုးတွေပဲပို့တွေ့နေရတယ်အဲ့တော့ဒီဥစ္စာကြီးကလက်ခံနေကြအကြောင်းမရှိဘူးအဲ့တော့လေတက်ပိုင်းလို့ပဲဖြစ်ဖြစ်လေတက်မိသားစုပဲဖြစ်ဖြစ်ပေါ့နော်အဲ့လိုကောင်မျိုးတွေကိုခုချိန်မှာပြင်းမယ်ပြီးရင်လေတက်တွေကိုပြင်းမယ်ပေါ့နော်အဲကျွန်တော်တက်ဖွဲ့တွေပို့ပြီးတော့စူးစမ်းပါလိမ့်မယ်သိကြပါလေဒါကြီးကဟိုပေါ့နော်ဟိုတကယ်ပြောရင်ဘယ်သူမှလက်ခံနေကြအကြောင်းမရှိဘူးအဲ့တော့ကျတော့ဒီဘက်ကတက်ဖွဲ့တွေကလည်းပို့ပြီးတော့လုပ်ပြနိုင်အောင်စူးစမ်းကြမယ်ကျွန်တော်တို့လည်းဒီဥစ္စာတက်ကိုပြည်သူကိုတောင်းဆိုရပါတော့အဓိကသူတို့ရဲ့လိပ်စာတိကျတာပေးကျွန်တော်တို့ဒီဘက်ကအဖွဲ့တွေလုပ်နိုင်အောင်စူးစမ်းမယ်ပေါ့ဒီကနေ့ပတ်သက်လို့သူကပြည်သူကတမျိုးမြင်နေမှာဆိုလို့ပေါ့နော်ဒီအစီ46ကအကူကြီးတယောက်ကတော်လိုင်းဒီအာဏာသိမ်းမှုမတိုင်ခင်ကတည်းကစစ်တပ်ကထွက်ပြီးသားဟုတ်စစ်တပ်ကဒါဒီသူတို့ပေးတဲ့ပြစ်ဒဏ်လည်းခံယူပြီးတော့မှထွက်ထတာဟုတ်ထွက်ထပြီးတော့မှဒီနေ့တော်လိုင်းအခင်းချင်းမှာအာဏာသိမ်းမှုဖြစ်စဉ်တော်လိုင်းအခင်းလင်းကျသူကတော်လိုင်းဘက်ကိုပါလာခဲ့တယ်ဟုတ်ပါလာခဲ့ပြီးတော့မှ तू ကတော်လိုင်းကိုထဲထဲဝင်လုံနေတဲ့အချိန်မှာဂျူနီယာတယောက်ကဟို50ကျော်နောက်ပိုင်းရပါတော့ဂျူနီယာတယောက်က54လား55လားမသိဘူးဟုတ်အဲ့တယောက်က तू ကသူ့မိဘကိုတော်ဖမ်းတယ်ဟုတ်သူ့မိဘကိုတော်ဖမ်းတယ်တော်ဖမ်းနေဆိုတာက तू ကရဲလက်ကိုမအပ်သေးဘူးဖမ်းပြီးတော့တထဲကိုခေါ်ရတာအဓိကကတော့အဲ့ဒီအကိုကြီးကိုတော်လိုင်းကြီးမလုံးစေချင်တာပေါ့နော်မလုံးစေချင်လို့မိဘကိုဖမ်းထိန်ပြီးတော့မှသူ့ကိုချင်းချောက်တာပေါ့အကိုကြီးမိဘတော့ထိန်ထားပြီးအကိုကြီးပြန်လာခဲ့ပြန်လာခဲ့ရင်အကိုကြီးမိဘကိုပြန်လှုပ်ပေးမယ်မိသားစုနဲ့ချင်းချောက်တော့နော်ချင်းချောက်တာအဲ့ချိန်မှာအဲ့ဒီအကိုကြီးကဘာလုပ်လဲဆိုတော့ဒီကောင်ကလိမ့်ဆောင်စုံတန်းတယ်စုံတန်းပြီးတော့မှအဲ့နေရာကိုရောင်းအောင်သွားပြီးတော့အတူတလက်တဲနဲ့ပြစ်စရိုတလက်တဲနဲ့အဲ့ကူကြီးအဲ့နေရာကိုရောင်းအောင်သွားခဲ့သူမိဘရဲ့နေရာရောက်အောင်သွားပြီးတော့မှသူမိဘရဲ့နှထင်းကိုတိတ်ပြီးတော့မှဘူဂျိုကောခေါ်ခိုင်းခေါ်ခင်ဗျားတို့တောက်ခေါ်တဲ့ပဲခေါ်ခေါ်တော့ဘူဂျိုကောခေါ်ပြီးတော့မှပြောရချင်မှဟဲ့အောင်ဒီမှာမင်းဖေနှထင်းမှာငါပြစ်ဆိုရောက်နေငါမိဘကူပြန်လွတ်ပြီတဲ့ပဲပြန်လွတ်မပေးဒါသူကိုရဲရဲလက်အမှုခင်းလည်းမရှိဘူးဆိုတော့ဒီမိဘတွေကအမှုခင်းလည်းမရှိတော့ညီလေးကရဲကိုလည်းအဆင်အားအကြောင်းမရှိဘူးအမှန်တကယ်
ဒီကောင်ချင်းချောက်ပြီးတော့ချင်းချောက်ရှင်လို့ကိုချင်းချောက်ရှင်လို့ခေါ်ဆောင်သွားတာပေါ့နော်အမှုခင်းမရှိရင်ရဲသွားရလဲရဲရလက်ခံနေအကြောင်းမရှိဘူးသူတို့မှဖွင့်ထားတဲ့ဒီမိဘတွေကိုဖွင့်ထားအမှုမှမရှိတာကိုမရှိရခါကြတော့သူရဲလဲလဲမအပ်ရဲဘူးတက်ထဲမှာခဏထိန်းသိမ်းထားတဲ့အချိန်မှာအကိုကြီးကအဲ့ဒီအကိုကြီးကသူမိဘစီရောင်းမိဘစီရောင်းအောင်သွားပြီးတော့မှနှစ်ထိန်တိတ်ပြီးတော့မှဗီဒီယိုခေါ်ခိုင်းတာခေါ်ခိုင်းပြီးတော့မှဟဲ့အောင်တို့မှာမိမိဘနာငါရောက်နေမင်းငါမိဘပြန်လှုပ်ပေးအေးဒါကငါပထမဆုံးအချိန်မင်းတို့တသက်ညာညာစဉ်းစားပေးတာငါမိဘပြန်လှုပ်ပေးရင်မိမိဘဒီတိုင်းအိမ်မှာငါဒီတိုင်းထားခဲ့မယ်နောက်တစ်ချိန်မင်းကောက်ထက်ဆော်ကားပြီဆိုရင်တော့မိမိဘလည်းမတွေးနဲ့မင်းလည်းမတွေးနဲ့ဆိုပြီးတော့မှချင်းချောင်းဒီနေ့ဒီချိန်ထိအကိုကြီးရဲ့မိဘတွေလုံးဝပြဿနာမရှာရဲဘူးပေါ့နော်ငိအဲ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 ့လိုမလုံတင်ဘူးဆိုတော့အတွေးမျိုးကိုတွေးလို့မရတော့ဘူးမရတော့ဘူးလောက်ရတော့မယ်ဒီမှာတော့ငါတို့အဲ့လိုမျိုးမလုံစေချင်တာနထိုးကြီးနထိုးကြီးဘက်မှလာမသိညီလေဟိုဟာဒီကလေးကလေးကလေးကိုလိုတိုင်းနေနေပဲဒီဘုံကျဲတဲ့ချိန်မှာထိသွားပြီးတော့အေးဘာမှတော့မသိလိုက်ဘူးเนาะကလေးဆိုတာလေအမေဆိုတာလည်းဘာမှမသိလိုက်တဲ့ဘဝမှာပဲသူ့အမေကအသက်ဆုံးရှုံးသွားတယ်ဆိုတော့အချိန်တွေမျိုးတွေအထိဒီကောင်နေရက်ဆက်နေတာဖြစ်တယ်ဒီကောင်နေကိုကိုရီးယားပြန်ရက်ဆက်တင်တဲ့အကြောင်းအရာတွေကိုဒီမှာရှိတာပြီးဆိုတဲ့ဟာကိုဒါဒီညနေပြောပြတာအဲ့တော့ပြည်သူကဟာအဲ့လိုတော့မယုံမှပါနဲ့လို့တော့မတွေးပါနဲ့ပေါ့နော်အဲဒီလိုလေးတော့လုံးတင်နေဆိုတဲ့ဟာဟိုအကိုကြီးနဲ့ပတ်သက်ပြီးတော့မှအဲမဟုတ်ပါဘူးကျွန်တော်တို့ကလည်းသူတို့ကိုဇလွတ်စပယ်ကြီးလုံးပလိုက်ဖို့ပြောတာမျိုးမလုံးဘူးမဟုတ်ဘူးပေါ့နော်ဒါပေမဲ့လုံးလို့ရတဲ့နီလန်းနေရှိတယ်လုံးတင်လုံးထိုက်တာတွေရှိတယ်ပြီးရင်ငါတို့လည်းလုံးလို့ရတယ်ဆိုတဲ့အကြောင်းကိုပြောပြခြင်းတာပြီးတော့ကျတော့အဲ့လိုမျိုးဖြစ်စေခြင်းဘူးဆိုရင်သူတို့ရဲ့မိသားစုတွေကသူတို့ရဲ့လင်ယောက်ျားတွေကိုဒါသူတို့ရဲ့သားတွေကိုဒါမင်းတို့လုံနေတဲ့လုံရက်တွေအခုဆိုမြင်နေရတာပဲဒီမှာကလေးတယောက်ရဲ့လက်လေးပြက်နေတာတွေ့ဘူးမှာတဲ့အဲ့ဒါကမင်းတနက်ကင်ထားတဲ့လက်မှာမဟုတ်တာတဲ့မှာအဲ့ကြအဲ့လိုမျိုးလုံတာကိုမြင်နေတယ်ဆိုရင်အဲ့ဒါကမတရားသလားတရားသလားဒီမိသားစုတွေသိရမယ်အဲ့ခါကျရင်ပြောပြသူတို့ရဲ့သားတွေသူတို့ရဲ့ယောက်ျားတွေဟုတ်လို့မပြောပြပြီးတော့တားတင်တားပေါ့နော်ရုံးထွက်နိုင်ဖို့အတွက်စူးစမ်းတင်စူးစမ်းမဟုတ်ရင်ဒါဒီဘက်ကလည်းဒါလှုပ်လာတဲ့ခါကျရင်ဘာမှအပြစ်လာမဆိုနဲ့ပေါ့နော်ခုနကလိုမျိုးဒါမြင်လွဲပါမယ်ထင်လို့ပြောပြတဲ့ဟာလည်းဒီအကြောင်းဖြစ်တယ်ပေါ့နော်အဓိကတော့ဟိုဟိုဘက်ကလှုပ်နေတဲ့ဟာတွေကိုအရင်မြင်အောင်ကြည့်ပါဟိုဘက်ကဘလောက်တောင်ရိုးရိုးမှမှလှုပ်နေတယ်လဲပေါ့နော်ကျောင်းတွေကဒီလှုပ်တွေကိုဒီဘက်ကနေစပြီးတော့မြှောက်ပေးခဲ့တယ်တခုမှမရှိဘူးအာဒီလိုမျိုးလှုပ်လိုက်กว่าဒီလိုမျိုးချပလိုက်กว่าဆိုတဲ့ဟာကိုစပြီးလှုပ်ပေးခဲ့တာတခုမှမရှိဘူးဒါပေမဲ့သူတို့ဘက်ကလှုပ်လာတဲ့ပုံမှာပြန်ပြီးတုံ့ပြန်နိုင်ဖို့အတွက်နီလန်းဒီလိုမျိုးပြောပြတာပဲရှိတယ်ပေါ့နော်အဓိကတော့ဘလိုပဲဖြစ်ဖြစ်အဲရုံမာတဲ့သူကတော့ရုံမာတဲ့နီလန်းမျိုးနဲ့ကတော့ဒီချိန်မှာရုံမာတဲ့ပုံစံမျိုးနဲ့ပဲပြန်ပြီးတော့ကျွန်တော်ကတော့ရုပ်မာတယ်ပဲပြောမှာပေါ့နော်။ဟိုဘာဖြစ်လို့ဆိုတော့ဟိုတုံတမ်းရုံပုံစံမျိုးနဲ့စကားလေးနဲ့ဟိုဟာလေးနဲ့ပြောပြီးတော့ဟိုအမင်းမှရအောင်ပြောလို့ရတဲ့ကောင်မျိုးတွေထဲမှာဒီကောင်တွေမပါဘူး။မပါဘူး။ခုနပြောတဲ့ဟာဆိုရင်ဒါအေးကမဖြစ်ကုန်ဖြစ်တယ်။သူကလေးချောင်းနဲ့သွားတဲ့အချိန်မှာကျွန်တော်ဒီလေးတက်ကဆရာကြီးတွေ CDN ဆရာကြီးတွေလည်းမေးတယ်ပေါ့နော်။မြင်ရလား။အောက်ကမြင်ရ။မြင်ရတယ်။မမြင်ရစရာအကြောင်းမှမရှိဘူးပေါ့နော်။39တောင်မှသူကဒီလိုဒီကန့်သက်ချက်လေးနည်းနည်းပဲရှိတယ်ပေါ့။ဒါပေမဲ့မြင်ရတယ်တဲ့။အဲ့လိုမျိုးပုံစံမျိုးမှာဒါအရက်ပဲပြစ်မှတ်လားဒါသူတို့ရဲ့တာဂက်လားဆိုတာသူတို့တေချာခွဲတတ်တယ်ပေါ့နော်အဲ့ဒါကြတော့ကျဲပြီးပြီးရောกว่าဆိုတဲ့ပုံစံမျိုးနဲ့ဗျာအဲ့လိုမျိုးပုံစံမျိုးလောက်သွားတာပေါ့နော်အောက်မှာဘာဖြစ်ဖြစ်ဆိုတဲ့ပုံစံမျိုးလောက်သွားပြန်ပြီးတော့ပြောရတာမျိုးမရှိဘူးအာမဟုတ်ဘူးပြစ်မှတ်မားနေတယ်ညှို့ညှို့အညွှန်းပေးတာမှန်ရဲ့လားဒါမျိုးပုံစံမျိုးကိုပြန်မေးတာမျိုးမရှိဘူးဘုံဆိုကျဲချသွားတယ်ဘာဖြစ်ဖြစ်ဆိုတဲ့ပုံစံမျိုးကျဲချသွားတယ်အဲ့ကြတော့အဲ့လိုကောင်မျိုးတွေကိုပြန်ပြီးတော့စီရင်တဲ့အချိန်ရောက်ပြီဆိုတဲ့ဟာကိုကျွန်တော်ပြောချင်တာပါ။ဒါကတော့ဒါကြောင့်ဒါဘုံကျဲတိုက်ခိုက်တဲ့ဟာတွေနဲ့ပတ်သက်လို့အဲပြောတဲ့အကြောင်းပေါ့နော်။မင်္ဂလာရှိတဲ့ဟာတော့မဟုတ်ဘူးပေါ့နော်။ဒါကြောင့်ရဲ့ခန်းစားချက်လည်းပါလာပေါ့ဗျာ။ပါလာပေါ့ဆိုတာကျွန်တော်မကြည်နဲ့နိုင်ဘူးပေါ့နော်။အဲအကြောင်းလို့ဒီလိုမျိုးနီလန်းမျိုးတွေကျွန်တော်တို့ဝိုင်းပြီးကူညီပေးကြပါဆိုပြီးကျွန်တော်တောင်းဆိုတာပေါ့နော်။နောက်တစ်ခုကတော့ဒါကတော့ artist ဆရာပေါ့။ artist ဆရာဒါကတော့ SSPB ဒီအဖွဲ့တွေဒီသူကဟိုမှာဘယ်လိုလဲဆိုတော့စစ်တပ်ဘက်ကသူက2017လောက်မှာ17လောက်မှာသူကဟိုပြည်သူ့စစ်ပုံစံမျိုးနဲ့သူကဒါဝင်သွားတယ်ပေါ့နော်လောက်ဝင်သွားတယ်ဝင်သွားပြီးတော့အခုဒါဒီလွန်ခဲ့တဲ့ရက်ကမှသူကဒီတီးဖွဲ့ကပါလဲစိန်ကြော့ပြည်သူ့စစ်အဲ့တပ်ဖွဲ့ကအင်းက1000လောက်ရှိတယ်ပေါ့နော်1000နီးပါးပေါ့အဲချွတ်ရလဲ600ချွတ်ရလဲ900ဒါမျိုးပြောကြတယ်ဒါပေမဲ့အင်းကနေတော့မဟုတ်တကယ်အဖွဲ့ကြီးလို့ပြောရအဲ့အဖွဲ့ကြီးကပြန်ပြီးတော့စစ်တပ်လောက်ကနေပြန်ထွက်လာခဲ့တယ်လက်နက်တွေပါအပါပေါ့နော်ဒီဘက်ကအဖွဲ့တွေစီကိုဒါလင်းဝင်တဲ့ပုံစံမျိုးဒါတိရတယ်ပေါ့နော်တိရတော့ကြတော့ဟိုတကယ်တမ်းပြောရရင်ဒီလိုမျိုးအဖွဲ့ကြီးတွေဆိုတာအကြီးကြီးတွေဒီနော်ဟိုအင်အားညာနဲ့ခြေတယ်ပေါ့နော်အဲ့ဒါသူတို့အနေနဲ့ပြောရရင်ပြည်သူစစ်တပ်ဖွဲ့အနေနဲ့ဆိုရင်ဒါကြီးတယ်လို့ပဲပြောရမှာပေါ့နော်အဲ့တော့အဲ့လိုမျိုးအဖွဲ့တွေအဲဒီဘက်ကိုပြန်ရောက်လာတဲ့ဟာတွေကရှေ့မှာလည်းရှိတယ်အဲပြန်ရောက်လာတဲ့ဟာတွေရောလုံးဝစိုးစားမျိုးစားပျောက်သွားတဲ့ဟာတွေလည်းရှိတယ်ဒီမန်တုံပြည်သူစစ်တို့ဘာလို့ဆိုရင် TNL ကအကုန်ဖြုတ်တာ
ကိုပြောတာပေါင်းမလားမပေါင်းလားအဲမပေါင်းဆိုဖြုတ်အဲသူတို့ပြင်းတယ်ပေါ့နော်ဆွဲစီပြစ်တယ်ပေါ့နော်အဲအဲ့လိုပုံစံမျိုးတွေလုပ်တယ်ပြီးရင်ဒါကောင်းကားပြည်သူစစ်တော်ဘာလို့ဆိုလဲဒါ KIA ဘက်မှာပေါ့နော် KIA လည်းတည့်ရတိုင်းပဲဒီအရင်ဆုံးဒီနေရာကိုပြင်းမယ်ဆိုရင်အဲ့ကောင်တွေကိုအရင်စော်တာဟုတ်တယ်အဲ့ကောင်တွေကိုအရင်ပြင်းတာပေါ့နော်စစ်တပ်တောက်တိုင်ဆိုတဲ့ကောင်တွေအရင်စော်တယ်အဲ့အဲ့လိုပုံစံမျိုးနဲ့အကုန်ပြက်ရှင်းပြစ်တယ်အရှင်းတော့ကြတော့အဲတော်တော်များများဒီပြည်သူစစ်ပုံစံမျိုးတွေပေါ့နော်နှစ်ပေါင်းများစွာဒီပြည်သူစစ်ခေါင်းစဉ်နဲ့ကိုကျိုးရှာစစ်တပ်နဲ့ပေါင်းပြီးတော့ကိုကျိုးရှာပြီးတော့ပြည်သူစစ်ရဲ့ပါဝနေတဲ့ကောင်းနေတောင်မှအခုဆိုရင်အချင်းနေမကောင်းမှန်းသိတော့သူတို့တွေရွေးချယ်မှုတွေပြောင်းလာပြီပေါ့နော်အဲကြတော့ပြောနေတာကအခုဒီပြည်သူလုံခြုံရေးတို့အဲရဲကြီးလုံခြုံရေးတို့ပေါ့နော်အဲစစ်တပ်နဲ့ပေါင်းပြီးတော့ကင်းလဲရမယ်လုံခြုံရေးလောက်ရမယ်လက်နဲ့တက်ဆင်ပေးမယ်ဆိုပြီးတော့ပြောတဲ့ဟာတွေကိုအယုံလွယ်ပြီးလိုက်သွားမယ်သူတွေအတွက်ကျွန်တော်ဒါပြောချင်တာသတိပေးချင်တာပေါ့နော်ရှေ့မှာပြည်သူစစ်ပါဝနေပါတယ်ဆိုတဲ့ကောင်မျိုးတွေပေါ့နော်ကိုကျိုးတွေရှာပြောမှာသူတို့ရဲ့အကျိုးစီးပွားအများကြီးရှိရလေစစ်တပ်နဲ့ပေါင်းပြီးတော့အဲ့ဒီလိုမျိုးအကျိုးစီးပွားအများကြီးရှာလို့ရနေတဲ့ကောင်းနေတောင်မှအခုဆိုရင်အဲ့ဟာတွေကိုဆွန့်လွတ်ပြီးတော့ဒါသူတို့ရွေးချယ်မှုပြောင်းကုန်ကြပြီပေါ့နော်အဲ့တော့ဘာမှကိုကျိုးလဲရှာလို့မရဘူးစစ်တပ်နဲ့အတူတူသွားလို့ပို့ပြီးတော့ဝိုင်းပြီးပြင်းခံရမယ့်အနေအထားပဲရှိတယ်အဲပြီးတော့ကျတော့သူတို့ရဲ့လုံခြုံရေးသူများလုံခြုံရေးတာပြောနေတာသူတို့ရဲ့လုံခြုံရေးတော့သူတို့အာမမခံနိုင်ဘူးပေါ့နော်အဲဟိုနေ့ကကျွန်တော်ပြောခဲ့လို့အာဒီတင်တန်းတက်ဆိုရင်တက်မယ်ပေါ့နော်တင်တန်းတက်ပြီးသွားရင်ရှေ့တန်းမလိုက်ရဘူးအာမခံလားဆိုတော့မင်းအောင်လည်းရဲ့အသက်တော်မှာအာမမခံနိုင်တဲ့ခေကြီးမှာတဲ့ဘာဒီမျောလင့်နေတာလဲတဲ့အဲ့ဟုတ်တယ်အဲ့လိုပြောသွားတယ်ပေါ့နော်အဲ့ကြောင့်အဲ့လိုမျိုးအခြေအနေမျိုးမှာမင်းတို့ဝင်မယ်ဆိုရင်တော့ပေါ့နော်ဒါအခြေအနေကောင်းမှာမဟုတ်ဘူးဆိုတာပြောချင်တယ်ဒီစစ်တပ်ရဲ့တောက်တိုင်ဖြစ်မဲ့အလုပ်ကိစ္စမျိုးတွေမှာဘာမှဝင်ပြီးတော့မပတ်သက်ဖို့အတွက်ကျွန်တော်ကပြောချင်တာပေါ့နော်အဓိကတော့ဟိုဒီချိန်မှာပို့ပြီးစီလုံးတင်ပြီဒီချိန်မှာပို့ပြီးတော့ဒါဒီညင်ညွတ်ညွတ်နဲ့လှုပ်တင်ပြီပေါ့နော်ဘာလို့လဲဆိုတော့သူတို့ပြောရတဲ့အချိန်မှာသူကဒီရက်ကွက်တစ်ခုမှာသူကကင်းလှည့်ရမယ်ဆိုရင်တော့မှသူကစစ်သား2ယောက်ပြီးအဲ့စစ်သား2ယောက်နဲ့အတူလိုက်ပြီးကင်းလှည့်ပေးရမယ်။အဲ့အတွက်ကိုသူကစစ်တပ်ယူနီဖောင်းပေးမယ်။အဲ့သူအဲ့လိုမျိုးလုပ်တာ။အဲ့တော့မင်းတို့နဲ့တူပါလာမယ်စစ်သားစစ်စစ်ဆိုတော့ကောင်နှစ်ကောင်ပဲရှိတာ။အဲ့အဲ့တော့ကျတော့မင်းတို့ညီဖို့ပေါ့နော်။အဲ့အဲ့လိုမျိုးပုံစံမျိုးမှာမှာစစ်တပ်ကိုအားပေးသလိုလိုထောက်ခံသလိုလိုလုပ်တဲ့ကောင်တွေကတော့ခြေနေကောင်းမှာမဟုတ်ဘူး။အဲကျွန်တော်ဒီဘက်ကဒါလုံးဝရွေးချယ်စရာမရှိလို့ဝင်သွားရမယ်ဆိုတဲ့အဖွဲ့တွေကတော့ဒီအောင်အရင်စဉ်းစားသင့်တယ်ပေါ့နော်။အဓိကတော့ဟိုဘက်ကိုဝင်သွားရင်ရွေးချယ်စရာဘာမှမရှိဘူး။ပို့ပြီးတော့စိုးသွားမှာ။အဒီဘက်တော်လိုင်းတက်ဖွဲ့တွေကိုကုမယ်ဆိုရင်တော့ဖြင့်ပို့ပြီးတော့ဒါရွေးချယ်စရာပိုများမယ်ခွင့်လန်းပိုရှိမယ်နောက်တစ်ခုကကျွန်တော်ကဒီချိန်မှာဂျားနေဆိုတဲ့ပုံစံမျိုးမဟုတ်မလွယ်တော့ဘူးပေါ့နော်မလွယ်တော့ဘူးအဓိကတော့ဒီလိုမျိုးဖိနှိပ်တာတွေဒီလိုမျိုးဒါအတုံးချတာတွေကဒီအာနာရှင်စနစ်တက်ဆိုးရှင်နေသမျှရှိနေမှာအဲဒီဟာကြီးမြေမြန်ပြောက်ဖို့အတွက်ကိုမြေမြန်ပြောက်ဖို့ကြိုးစားနေတဲ့အဖွဲ့တွေနဲ့ပူးပေါင်းတာပဲအဖြေတစ်ခုလို့ကျွန်တော်တော့ထင်တာပေါ့နော်ရှေ့မှာအဲဒီစစ်ပြည်သူစစ်ပါဝနေတဲ့ကောင်းနေတော့ခြေနေမကောင်းလို့ဒါပြည့်ချက်ကိုပြောင်းကုန်ကြပြီပေါ့နော်ဟိုဘက်မှာအညာဘက်မှာဆိုလို့ရှိရင်လေ6ရွာတာဟုတ်6ရွာပေါ့နော်ဒီ6ရွာကပြည်သူစစ်တွေအဲစုစုပေါင်းရွာ6ရွာကပြည်သူစစ်တွေကသူတို့ကိုဒီအဲပေါ့တို့မြိုင်တို့ဘက်ကပဲဟုတ်သူတို့ကိုဒီစားနဲ့ရိတ်ခါတွေဟိုဟာတွေမထောက်ပံ့နိုင်လို့ဆိုပြီးရမှာသူတို့လက်နဲ့အပ်ပြီးတော့မှသူတို့ကတော့တော်လိုင်းဘက်တော့မပေါင်းဘူးလက်နဲ့ပြန်အပ်ပြီးတော့မှကိုကကိုသူတို့ကပါမနစ်ဆိုကြရမဟုတ်ဟာဟာတကယ်ကိုတရားဝင်စစ်သားမဟုတ်တယ်တွယ်သူတို့ကသူတို့လက်နဲ့ပြန်ပေးလိုက်တယ်ပြီးတော့သူတို့ကသူထွက်လိုက်တယ်ပေါ့နော်ထွက်ခွင့်တင်လိုက်တယ်ပေါ့နော်အဲ့လိုလုပ်ပြီးတော့မှထွက်သွားတဲ့ရွာ6ရွာလဲဒါဒီပေါ့တို့မြိုင်တို့ဘက်မှာလဲရှိတယ်ပေါ့နော်ရှိတယ်အဲ့ဒါနဲ့နောက်တစ်ချက်ကဒီကိုတို့တနင်္လာနေ့ဘက်မှာဆိုလို့ရှိရင်ရေပြူပေါ့နော်ရေပြူကဒီဟိုပေါ့ဟိုဗိုလ်ပြင်းနဲ့တနင်္လာနေ့ကြားပေါ့အဲအဲကြားထဲမှာရေပြူကြေးရွာဆိုတာရှိရေပြူမှာသလိုရှိရင်တနင်္လာရီဒီဟိုကတိုင်းကဒီကာယခတိုင်းကဘီဝါမှုကိုတိုင်းအဲ့မှာဒဗျူဝါထိုင်နေတဲ့နေရာအဲ့ဒီနေရာနဲ့မလန်းမကန်းမှာဒီ2021ဆယ်လပိုင်းလောက်မှာဘာဖြစ်စဉ်ဖြစ်လဲဆိုညီလေးဆောင်းနာသူပြည်သူစစ်ကဘလောက်စစ်ပွားဝါနေလဲဆိုတော့ပြောပြဟုတ်အဲ့ဒီမှာသူကအနာသိမ့်ပြီဆိုတော့သူကပို့ပြီးပါဝါပြလို့ကောင်းအောင်ဟုတ်ဟုတ်ညငါတို့ကမြောင်းလိုက်ဘက်ကငါဒါငါတို့အစိုးရဖြစ်ပြီဆိုတော့လည်းကင်တာလေအဲ့မှာသူတို့သူ့လက်ထဲမှာလက်နေရှိရခါကြတော့ဂိတ်တွေဖွင့်ပြည်သူလူထုပတ်စံနေတောင်းဘာလို့လုံးတဲ့အချိန်မှာ PDF ကအဲ့ချိန်မှာဘာတနတ်မှမရှိသေးဘူးဟုတ်အဲသူမိပဲရှိသေးတယ်တို့တောပုံးနေပေါ့အဲ့ဒီဘက်မှာတနေနိုင်ဘက်မှာတောပုံးနေပေါ်တာဘာလို့စီအောင်ကြံနေပါနေဆိုတော့တားကောင်းပြပါညာဆိုတော့ဒီဟိုကတော့တောပုံးနေသူမိရရှိရှိတော့အဲ့ PDF အယောက်40လောက်ကဆိုင်ကနေလာလာပြီးတော့ပြည်သူစစ်ခေါင်းဆောင်အိမ်ကိုအိမ်ကနှစ်ထပ်အိမ်အိမ်နှစ်ထပ်အိမ်ကိုဝိုင်းလိုက်တယ်ဝိုင်းပြီးတော့မှတွေ့တာတွေ့တယ်မှညီရတယ်ပြည်တဲ့ကောင်ကပြည်တယ်အောက်ကဝင်တဲ့ကောင်
ပြည်သူစစ်ကလည်းအဲ့ခေါင်းတော်လည်းပြန်ပြစ်တယ်ဟုတ်ပြစ်တဲ့ကောင်ခံပြစ်တဲ့ကောင်ခံပြစ်တယ်ပြင်လမ်းဘောကနေခံပြစ်တဲ့ကောင်ပြစ်ပြီးတော့မှအောက်ကဝင်တဲ့ကောင်ဝင်ပြီးမီးဝင်ရှို့တာမီးဝင်ရှို့ပြလိုက်တော့အဲ့ဒီမှာပြည်သူစစ်ခေါင်းတော်ရဲ့သူ့မျိုးသမီးရဲ့ပြည်သူသမီးရဲ့ဟာပြည်သူသမီးစီကိုကန်ဆိုးခြင်းနဲ့တငယ်ချင်းကလာလေသေးတယ်လာလေလေတော့အမှန်တကယ်ကအဲ့ဒီလေဟွာတွေကိုကြံတဲ့လူတွေကို तू ကတကားဖွင့်ပြီးနောက်ဖေးတကားဖွင့်ပြီးပြေးခိုင်းလို့ရတယ်ပြည်သူစစ်ခေါင်းတော်မပြေးခိုင်းမင်းနဲ့စိတ်ချနေလို့ဘာမှမဖြစ်စေရဘူးငါခံပြစ်မယ်ဆိုပြီးကမှအခန်းထဲထည့်ပြီးတော့လော့ချထားတာ तू ကနာဖြစ်ပေါ်ကလော့ချထားပြီးတော့မှ तू တယောက်တည်းခံပြစ်တာခံပြစ်တော့ဟိုက PDF တွေကဝိုင်းပြစ်တဲ့လူကလည်းပြစ်တယ်ထဲဝင်ပြီးမီးရှို့ခေါင်းမီးရှို့တဲ့လူကရှို့တဲ့ခါကျလောက်တာတော့ရည်ရွယ်ချက်ကတော့သူ့ကိုပဲအထဲမှာဘယ်သူရှိရဆိုတော့မသိဘူးပေါ့နော်အဲ तू ကလောင်ပိတ်ထားလိုက်တာဖြစ်တဲ့အတွက်ကျန်တဲ့မဆိုင်တဲ့လူတွေပါဝါတယ်ပေါ့နော်ပါဝါတော့အဲ့ဒီမှာကိုတို့တက်ကိုလိုက်ခိုင်းတာပေါ့လိုက်ခိုင်းတော့ကိုလည်းအဲ့ဒီကိုပြည်သူ့စစ်ခေါင်းဆောင်ကြားဝါတဲ့ကိစ္စနဲ့ပတ်သက်ပြီးတော့လိုက်ခဲ့ရတာပေါ့လိုက်ခဲ့ရအချိန်မှာနေမီကန်တွေကိုကိုတို့ကအဲ့ဒီအချိန်မှာရောက်ဝါအချိန်မှာဟာဘယ်လိုဖြစ်တာလဲဘာညာပေါ့နောက်တညနေမှာကိုတို့ကရောက်တာဖြစ်တာဒီလိုမနဲ့ဖြစ်တာနောက်နေ့ညလောက်မှာကိုတို့ကရောက်တာအဒီကဟိုလောက်တဲ့လူတွေကလည်းအကုန်လုံးဆိုင်ခင်းနဲ့ပြန်သွားပြီသူကသူအေးစစ်စစ်နေနေပြီကိုရီးယားနောက်ကျမှရောက်တာပေါ့နော်ရေးများညွန့်ရေးများညွန့်နဲ့ဖွဲ့ဇသိန်းကနေမှရောက်သွားတော့အဲ့လိုရောက်သွားတဲ့အချိန်မှာသွားလဲမေးလဲမေးရောသူကအဓိကပြည်စည်းခေါင်းဆောင်ကအရန်ဆိုးတယ်ဩဆိုးတယ်ဘလို့ဘလို့လှုပ်တယ်ဟိုရွာလူတွေကဟိုအတွင်းမှုခေါ်မေးရောလဲအခြေအနေအမှန်ပဲပြည်စည်းမကောင်းကြောင်းပဲပြောတယ်ဩဂရခေါ်မေးရောလဲဒီလူကဒီလိုလှုပ်တဲ့အခါကျတော့ရက်ရွာလဲသူကြည့်မရဘူးသူကလက်ထဲမှာဖြစ်တာတော့ပျော်နေတယ်လက်ထဲမှာတနက်ရှိရဆိုပြီးတော့ तू ကပြဿနာရှာတယ်ဘလို့ဘာဖြစ်တယ်ဆိုတဲ့ဟာဝိုင်းပြီးတော့ပြောကြတာပေါ့နော်အဲ့လိုပြောတော့အဓိကကတော့အဲ့ပြည်သူစစ်တွေကအရင်ကတည်းကစကားစားနဲ့ပေါင်းပြီးတော့မှတကယ်ဟုတ်ပြည်သူပေါ်မှာနှိပ်စက်ပြည်သူစစ်လို့သာပြောတယ်ပြည်သူနှိပ်စက်လို့ပြောရမယ်ပြောရမယ်နာမည်ပြန်ပြောရမယ်အခြေအနေမျိုးဒီဒီလိုမျိုးကြုံတွေ့ကြရတာပေါ့နော်ဒါကတော့လက်တွေ့မြေပြင်မှာကိုတို့ကြုံတွေ့ကြရတဲ့ပုံစံလေးပေါ့နော်ဒီနေ့စကားဝိုင်းကတော့ပေါ့နော်ဟိုကျွန်တော်တို့အကြောင်းအရာပေါ်မူတည်ပြီးတော့ပြောလိုက်တော့ကျွန်တော်စိတ်ခစားချက်တွေလည်းပါတယ်အဲ့တော့ကျွန်တော်ပြောတဲ့ထဲမှာစကလုံးအုံနှုံးနေအဲစကလုံးနည်းနည်းကျန်းကျန်းတန်းတန်းနေပါသွားရင်လည်းခွလုံးနားလည်းပေးကြဖို့ပေါ့နော်ဒါလေးလည်းတောင်းဆိုချင်ပါတယ်အဓိကတော့ဟိုကျွန်တော်တို့လိုပဲထပ်တူဒါနားထောင်နေတဲ့သူတွေလည်းခံစားရမယ်လို့ထင်ပါတယ်ပေါ့နော်အဓိကကျွန်တော်တို့လှုပ်တင်လှုပ်လိုက်တာလည်းဒီထက်ပိုပြီးတော့လှုပ်ကြမယ်ဒီလိုမျိုးစိတ်မကောင်းစရာတည်င်းနေဒါဟိုအဖြစ်ပြက်တွေကတော့ဒီလိုမျိုးမြောင်းလိုက်ရှိနေသေးသေးကတော့ဗောနော်ဖြစ်နေအောင်ပါပဲအဲ့တော့အဲ့ဟာတွေအမြန်ဆုံးအဲချုပ်ငင်းသွားဖို့အတွက်ကိုကျွန်တော်တက်နိုင်တဲ့ဟာတွေကိုဗောနော်တက်နိုင်သမျှကျွန်တော်ဒီနေ့လုပ်နေတဲ့အလုပ်ကတစ်ခုပဲတက်နိုင်တယ်နောက်နေ့ကျရင်ကျွန်တော်နှစ်ခုတက်နိုင်အောင်ဘာလုပ်ကြမလဲဆိုတော့စိတ်မျိုးနဲ့ကျွန်တော်ဆက်ပြီးတော့ပါဝင်ကြမယ်ဆိုရင်တော့ဒါတွေအမြန်ဆုံးပြီးဆုံးမယ်ပြီးဆုံးလိမ့်မယ်လို့လည်းကျွန်တော်လည်းမျှော်လင့်ပါတယ်ဗောနော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီစကားဝိုင်းလေးကိုညီပါတယ်မယ်ရန်သားချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်